အားလုံးပဲမင်္ဂလာပါခင်ဗျာ Ara ajan loere, ajan loere, time e cozima. Pai sa-mi duc, ajan e duc, si are bobia. Ara, ce nume se duva? Tua, sabio, ai no jare bono, ai no jaro, turuie, mimidazule, te seme bijau, kekejin, pine jare bono. Alu kekejin, pine jare, cine mi va duba, doar tu le suro. Acu bono, tu leșini, ei u, tu pian mare via. ကျန်ငါးတယ်နော်အခုလက်ရှိသူတို့လင်မြန်တယောက်နေနဲ့အိမ်ကသုံးသိန်း၁၃၃၀ရတယ်ဗျအဲ့တော့၁၃၃၀ရတာကိုသူကတစ်ခါပြန်ပြီးတော့၁၃၀ပြန်ငါးတယ်၁၃၃၀ပြန်ငါးတော့သူစီမှာ၂သိန်းစာအပိုထွက်လာတယ်ပေါ့ဗျာအဲ့နေ့တိုင်းပဲသူတို့လင်မြန်တယောက်သူ့ဥစားသူ့မြို့သမီးကလည်းဆက်ချုပ်တယ်သူကလည်းပွဲစားဆိုတော့ဗျာဟိုဆက်ဆက်ဒီဆက်ဆက်ဆိုတော့ပွဲတည့်တဲ့အခါမျိုးမှာလည်းအဆင်ပြေတယ
ောင်သူတို့ရဲ့စုမိဆောင်မရောကျူးကျူးစားကြလေလင်းရောမရောအဲ့လိုကျူးစားကြတယ်နောက်တစ်ခါပေါ့နော်တနည်းပြည့်သွားတယ်အဲတနည်းပြည့်သွားတဲ့အခါမှာလေထုံနေတူပဲဈေးနှုန်းကတော့တတက်လာတယ်ပေါ့ဗျာမနစ်ကလို့မဟုတ်ဘူးတလောက်၄သိန်းနဲ့ပြန်ကားတယ်ထုံစံနိုင်မယ်သူကတော့တလောက်တသိန်းထံပဲပြန်ရှာပြီးတော့ပြန်နေတယ်ပေါ့အဲ့တော့တသိန်းနဲ့ပြန်နေတယ်အရင်လားနဲ့မတူတော့ဘူးပေါ့နော်သူပိုးလာတယ်ပေါ့တလောက်သုံးသိန်းနဲ့ပိုးလာတယ်အဲ့ချိန်မှာသူဘလို့လှုပ်လိုက်လဲဆိုတော့အဲ့ဒါကိုပေါ့နော်သူကနောက်နှစ်လဲကြောက်သူအဲ့ဒါကိုမငှားတော့ပါဘူးမငှားတော့ဘဲနဲ့သူကဘလို့လှုပ်လဲဆိုတော့ဘန်အပေါင်ထားလိုက်ပါတယ်ဘန်အပေါင်ထားလိုက်တယ်အဲ့ဘန်မှာရှိတဲ့အဲ့ဘန်အပေါင်ထားပြီးတော့ငွေကိုယူလိုက်တယ်ယူပြီးတော့အဲ့လိုပဲသူ့အိမ်လိုပဲပေါ့နော်သူ့အိမ်ကသင်္ကားလောက်တန်တယ်ပေါ့နော်သင်္ကားလောက်တန်တဲ့အိမ်ကိုသူကဝယ်ပလိုက်တယ်ဗျဝယ်ပလိုက်တယ်ဆိုတော့ကျွန်တော်သူချက်ချင်းလက်ငင်းငွေနဲ့ဝယ်တာတော့မဟုတ်ဘူးပေါ့လေအဲ့လိုပဲသူစုမိဆောင်မိထားတာလေးတွေငားရင်ထားတာလေးတွေပိုရာရှန်တာလေးတွေလည်းစုဆောင်မိဝယ်တယ်ပြီးတော့အပေါင်သူ့အိမ်ကိုသူအပေါင်ဟိုဘန်မှာအပေါင်ထားပြီးတော့လည်းဝယ်တယ်အဲ့လိုဝယ်လိုက်တယ်ပေါ့ဗျာဝယ်တော့သူတို့လည်းမြင်နေတော့ထုံတဲ့အတိုင်းပဲနောက်ထပ်အဲ့သူတို့နေနေကြတသိန်းနဲ့အိမ်မှာပဲပြန်နေတော့ပဲအဲ့ချက်မှာကျွန်တော်တို့အပေါင်ထားလိုက်တော့တနည်းလောက်ကြားတဲ့အချိန်ခါမျိုးမှာသူတို့နှစ်ယောက်လည်းရုံးကန်ကျိုးဝင်စားနဲ့အဲ့လိုပဲရတဲ့ဟာလေးလေးဆန့်ဆိုင်နေပေါ့နော်အဲ့မှာသူဝယ်လိုက်တဲ့အိမ်ကိုသူကထပ်ပြီးတော့ငှားတယ်ဒါပေမဲ့သူငါသူဝယ်လိုက်တဲ့အိမ်ကျတော့တလောက်5သိန်းလောက်တန်နေဗျဒါနဲ့မဲ့တလောက်5သိန်းနဲ့အဲ့အိမ်ကိုဆက်ငှားတယ်သုံးနေစာချုပ်ချုပ်လိုက်တယ်အဲ့ကရတဲ့ဟာတွေငွေအကုန်လုံးကိုဖန်သွားဆက်လိုက်တယ်အဲ့တုံးနေပေါ့နော်တုံးနေစာချုပ်ချုပ်လိုက်လေသူတို့လည်းသူတို့မှာရှိတဲ့ငွေလေးလေးနဲ့အကုန်လုံးပေါင်းဆက်ပလိုက်တယ်ဖြစ်ချင်တော့အဲ့တုံးနေလည်းပြီးရောအိမ်ကိုလည်းသူတို့ရလဲအိမ်ကိုသူတို့ရအိမ်ကိုသူတို့ရသွားတယ်ပေါ့နော်အိမ်သူတို့ပိုင်သွားပြီးအိမ်ကိုသူတို့ပိုင်သွားပြီးတော့နောက်တစ်ခါတုံးနေတစ်ခါထပ်ငှားတယ်ငါးသိန်းခွင်းနဲ့အဲ့ငါးသိန်းခွင်းနဲ့ရလို့အဲ့ရထားတဲ့အကုန်လုံးကိုအရှင်ပေါင်ထားတဲ့အိမ်ကိုသွားပြန်ရွေးတယ်ရွေးတော့သူတို့ကအရင်အိမ်လဲရတယ်နောက်အိမ်အစ်တစ်လုံးလဲရတယ်အရင်အိမ်ငါးတန်းလဲရတယ်နောက်အိမ်တစ်လုံးသိန်းငါးတန်းလဲရတယ်โอเคเนาะအရန်အဆင်ပြေပါတယ်အဲ့ဒီနည်းနဲ့ပဲသူတို့တွေကြိုးစားလိုက်တာပေါင်လိုက်ငှားလိုက်တခြားနေ့မှာသွားနေလိုက်ပေါင်လိုက်ငှားလိုက်တခြားနေ့မှာသွားနေလိုက်နဲ့အဲ့လိုပဲ10စုနှစ်လောက်ကြာတဲ့အခါမျိုးမှာအိမ်သုံးလုံးလဲပိုင်တယ်သူတို့ခုသူတို့ပေါ့နော်သူတို့လက်ရှိအိမ်မှာလဲသူတို့နေတယ်အိမ်နှလုံးလဲငှားစားတယ်အခုဆိုလို့ရှင်
အေးစီစီပဲရက်ခက်ပြီးတော့စားလို့ရတယ်အေးစီပဲဘယ်လိုအားလုံးအားလုံးအေးစီပဲဖြစ်နေအခုဆိုရင်အိမ်သုံးလုံးပိုင်နဲ့တိုက်ခန်းတစ်လုံးပိုင်နဲ့သူတို့တော့တိုက်ခန်းမှာပဲသွားနေတယ်အိမ်သုံးလုံးကိုတလောက်9သိန်းစီနဲ့9000ရတယ်တလောက်သိန်း20သိန်းသိန်းလို့ဆိုအေးစီပါပဲအဲ့တော့3နှစ်စာချုပ်ချုပ်ထားတယ်အေးအေးစီပဲအဲ့တော့နီးနေပဲကျွန်တော်မိတ်ဆွေများလည်းကိုးစီမှာရှိတဲ့အရာတစ်ခုအရင်တစ်ခုကိ
င်ဆိုင်မှုတွေရှိတယ်အဲ့ဒီပိုင်ဆိုင်မှုတွေကိုရင်းနှီးမြှုပ်နှံမယ်ဆိုလို့ရှိရင်ကျွန်တော်တို့ကလင်းလင်းမြန်မြန်ပဲပေါ့နော်စူးစားရင်စူးစားတဲ့လောက်ကျွန်တော်တို့ရထိတ်ဆုံးရောက်နေပါတယ်အဲကျွန်တော်မိတ်ဆွေလင်းများဆိုလို့ရှိရင်အခုဆိုအရန်အဆင်ပြေသွားပြီအတိုင်းနဲ့ကားနဲ့အခုတတိတောင်သူတို့ကတက်ခမ်းမှပဲနေနေတော့ပဲသူတို့အိမ်ကောင်းရာကောင်းတွေကိုငှားပြီးတော့ပတ်စံတွေအပူထွက်လာအောင်ဟောအခုဆိုလို့ရှိရင်သူတို့ကတိုက်ခန်းနေတယ်နောက်နောက်ထပ်အိုင်ငါးရတဲ့တိုက်ခန်းတွေကိုသူတို့သူငါးရတိုက်ခန်းကိုသူနေတဲ့နေရာလေးကိုလည်းအပိုင်ဝဲပလိုက်နိုင်တယ်အခုသူတို့နေတဲ့နေရာကနေပြီးတော့နောက်ထပ်ထပ်ပြီးတော့တိုက်ခန်းတွေတို့ထပ်ပြီးတော့ဝဲနေသွားတယ်ခုဆိုရင်တိုင်နေကားနဲ့ခြံနဲ့ဝင်းနဲ့အများကြီးတွေပိုင်းကုန်ပြီအဲ့တော့ကျွန်တော်မိတ်ဆွေများလည်းအဲ့လိုရင်းနှီးလို့ရတယ်အဲ့တော့ကိုယ့်စီမှာဘာပိုင်လဲဆိုင်ငန်းသေးလေးပိုင်ရင်ဆိုင်ငန်းသေးလေးငါးစားမယ်ပြီးရင်ကိုယ့်မှာတခုပိုင်နေပေါ်တော့ဒါမဲ့ဟိုတချို့မိစေများတော့ရှိပါတယ်ဟာကျွန်တော်တို့အဲ့လိုလုပ်လို့မရဘူးပြည့်ကျွန်တော်တို့ကမိသားစုတွေများကြီးစသည်ပြီအဲ့ဒါတော့မိစေတို့အပိုင်းတခဏပေါ့နော်ဒါကျွန်တော်ပြပြတာတော့ကိုယ်ပိုင်ဆိုင်တခုရှိတယ်နဲ့အချင်းတခုပြပြခြင်းပဲဖြစ်ပါတယ်အဲ့တော့ကိုယ့်စီမှာအနည်းဆုံးဘာပိုင်နေ၃မိန်းပိုင်ရင်၃မိန်းကိုရင်းနှီးလို့ရတယ်ဆိုင်ငယ်ပိုင်ဆိုင်တွေကိုရင်းနှီးလို့ရတယ်ကားပိုင်လဲကားကိုတော့ရင်းနှီးလို့ရတယ်အဲ့လိုပေါ့နော်အရင်းနှီးလေးလေးပေါင်တယ်ရောင်းတယ်ငားတယ်ပေါင်တယ်ရောင်းတယ်ငားတယ်စသဖြင့်အဲ့တုံးကိုသူလှုပ်ရှားသွားတာအခုဆိုအရန်စီမီသွားပြီသူကိုနိုင်ကလည်းပေါ့နော်သူတို့လင်မြက်ကိုနိုင်ကလည်းအလုပ်ကိုစူးစမ်းနေနေဖြစ်တယ်သူရဲ့စားစီအပေါ်ဝင်ဝင်စုမိဆောင်မြောင်နဲ့အလုပ်တွေစူးစမ်းတယ်ဒါကြောင့်လဲပါတယ်ပေါ့နော်ဒါကြောင့်ကျွန်တော်မိတ်ဆွေများလည်းကြီးပွားချမ်းသာခြင်းနဲ့အောင်မြင်တိုးတက်ခြင်းနဲ့ဆိုလို့ရှိရင်ရဲရင်ပါစွန့်စားပါတခုခုကြောက်စိတ်တွေမမွေးပါနဲ့ကျွန်တော်ကကြောက်ရင်ဘာမှဖြစ်လာမှာမဟုတ်ပါဘူးရဲရင်မင်းဖြစ်ဆိုတဲ့အတိုင်းပဲရဲရင်နဲ့လှုပ်ရဲကန်ရဲတဲ့သူတွေကထိတ်ဆုံရောက်သွားတာများတယ်ဒါကြောင့်ကျွန်တော်မိတ်ဆွေများလည်းတခုဆိုရင်ကြောက်မနေပါနဲ့တေချာတဲ့ပိုင်နိုင်နေတေချာပိုင်နိုင်ပြီးကျွန့်ကျင်နေဆိုလို့ရှိရင်ဆော်ပလိုက်ပါချပလိုက်ပါချက်ချင်းလှုပ်လိုက်ပါဟာဆရာကျွန်တော်တို့စီဝိုင်းလုံးမှာကြောက်နေတယ်ကျွန်တော်တို့စီဝိုင်းလုံးမှာကြောက်နေကျွန်မတို့စီဝိုင်းလုံးမှာကြောက်နေစသဖြင့်အဲ့လိုမလုပ်ပါနဲ့ကိုပိုင်နိုင်တယ်ကျွန့်ကျင်တဲ့အရာတခုဥမာကိုကအစားတောက်နေမှာအဲ့အစားတောက်ကိုကျွန့်ကျင်တယ်စားကောင်းလဲစားတတ်တယ်ဆိုလို့ရှိရင်အဲ့ဒါကိုလှုပ်လိုက်ဖွင့်လိုက်ရောင်းလိုက်အရင်ဦးဆုံးသွားတဲ့လူကခီးယူကိုအရင်ရောက်နေနေတယ်ဟိုကနေတွတ်ဆွတွတ်ဆွတရားလဲတွတ်ဆွတွတ်ဆွသူများရဲ့ခီးယူပေါက်ပေါ်ရောက်သွားပြီးကိုကအနောက်ကနေကျန်းနေခဲ့တတ်တယ်အဲ့တော့ကျွန်တော်မိတ်ဆွေများကျွန်တော်အားပေးတယ်ချပါအခုလိုအချိန်မျိုးမှာဘလို့အချိန်မျိုးမှာဖြစ်ဖြစ်ပုံနော်ကိုကျွန့်ကျင်တဲ့တမြောက်တဲ့အရာတခုအဲ့ဒါနဲ့စီပွားရေးကောက်ဖွင့်မယ်ချအခုချိန်မှာရဲရဲတာလို့ရဲရင်မင်းဖြစ်တာပဲစွန့်စားပါစွန့်စားသွားတဲ့လူရဲရင်တဲ့သူတွေကထိတ်ဆုံးရောက်တော့တာများပါတယ်โอเคကြည့်ရှုနာစင်ပြီးတဲ့မိတ်ဆွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်မိတ်ဆွေအားလုံးပဲရဲရင်နိုင်ကြပါစေပြောင်းလဲနိုင်ကြပါစေတိုးတက်ကြပါစေကြီးပွားချမ်းသာကြပါစေခင်ဗျာ